ဒါပြီးတော့ဒီအနုပညာလောကတွေကိုလောကတွေကနေပြီးတော့ခဏထပ်သွားသေးတယ်เนาะထပ်သွားသေးတယ်ဟုတ်တယ်သူများတွေကပြောတယ်အကယ်ဒမီရလို့နိုင်ပိုင်းသွားလာမဟုတ်ပါဘူးကလေးတွေကလည်းအဲ့ချိန်မှာတသားကခွန်လာ DM လာအဲ့တော့ခါကြတော့တသားလည်းအရန်ငယ်တဲ့ဘာညာဆိုပြီးတော့နောက်ပိုင်းလဲကြောင်ကလေးတွေအတွက်အချိန်ပေးလိုက်တဲ့အနေနဲ့ပေါ့เนาะအမဒီလောကတွေက9နှစ်တိတိပေါ့2003နေစပြီးတော့အမ9နှစ်တိတိနားခဲ့ပါတယ်2010အကြမ်းမှဒီလောကတွေကိုပြန်ဝင်လာတာဟုတ်အဲ့တော့ဒီကိုချစ်တဲ့အနုပညာလောကပေါ့เนาะအထွက်သွားတဲ့အချိန်မှာရောဘာတွေလုပ်နေလဲပြီးတော့ဒီအနုပညာလောကတွေကိုဝင်ကျင်တဲ့စိတ်ဆန္ဒကိုဘယ်လိုမျိုးတွေတားမြစ်ခဲ့ရလဲဟာဒါကတော့လေလို့ပြောရမလဲအနုပညာကိုနဲ့ပေါ့เนาะငငယ်လေးတွေကရက်တီလာတဲ့မိန်းကလေးတယောက်ကမိန်းမတယောက်ပါပေါ့เนาะပြန်ပြီးတော့ခဏထွက်သွားတဲ့အချိန်မှာလဲတော်တော်ခံစားရတယ်တိလားဟိုသူများကားတွေကိုကြည့်ရင်လည်းဟိုသူများတွေကိုမနာလိုတာမဟုတ်ဘူးတိလားဟဲ့ငါလည်းလှုပ်ချင်လိုက်တာလှုပ်ချင်လိုက်တာဆိုတော့စိတ်ပြားတယ်အဲ့ဒါဆိုအဲ့နာကဘယ်လိုလဲလိုက်ပါလဲအဲ့လိုမျိုးလေးပေါ့နော်ဆိုဟောဘယ်လိုပြောရမလဲတဖောဖွားနဲ့ပေါ့နော်ဖြစ်နေရပဲဘလို့မှပိုးမသိနိုင်ကိုကလည်းဒီအလုံးနဲ့ပဲအတမိုးဝမ်းချမ်းပြုပြီးဒီလုံးနဲ့ပဲရက်တည်ခဲ့တဲ့သူတယောက်ဖြစ်တဲ့အတွက်ကိုရေးပြီးလဲပြီးရောသားသမီးတွေကြီးပြီးတော့ပေါ့နော်ကိုလန်းကိုရှောက်တဲ့အခါမှာတော့ဒီလောကတွေကိုပြန်ပြီးတော့ဝင်ဒါပေမဲ့အမဆဆဝင်ခြင်းတော့မင်းမီးတွေလည်းအရန်များလာပြီသိရမလားကိုလည်းအသက်အရွယ်တစ်ခုရောက်လာပြီဆိုတော့ဘယ်လိုပြောရမလဲဟိုရိုက်ပါအောင်ရိုက်ပါအောင်လို့ပြောရင်တော့မှခွန်မဲ့လူမရှိပါဘူးဆဆခြင်းဝင်တော့နှစ်နှစ်သုံးနှစ်လောက်ကတော်တော်ကြီးကိုဟိုစောင့်ခဲ့ရတာပေါ့နော်ဆိုတော့နောက်ပိုင်းကျမှဩသူပြန်ရိုက်ပြီပဲဆိုတော့တီတော့ခေါ်တဲ့လူလေးနဲ့တစားနဲ့ပေါ့နော်အခုနောက်ပိုင်းတော့ခါကြီးတော်တော်များရိုက်ခဲ့ရပါတယ်ကိုရဲ့သားသမီးတွေကိုပေါ့နော်ဒါသားသမီးနဲ့မိဘဆက်ဆံရေးဆိုတော့ဒါသားသမီးတွေကိုတွန်တင်ဆုံးမတဲ့ပုံစံထိန်းချောင်းတဲ့ပုံစံကကို့ကိုအရင်တုန်းကကို့မိဘတွေကထိန်းချောင်းတဲ့ပုံစံနဲ့အခုကိုကနေပြီးတော့ကို့သားသမီးတွေကိုဒီတွန်တင်ဆုံးမတဲ့ပုံစံနဲ့ဘယ်လိုမျိုးကြွေးပြားချနာချက်ရှိလဲကြွေးပြားချနာတာပေါ့ဘာလို့လဲဆိုတော့အမားတို့ခက်တော့အမေကအမားတို့ကိုပစံနဲ့မပြောအမေကမျက်လုံးနဲ့ပဲလှမ်းကြည့်လိုက်တာလှမ်းကြည့်လိုက်တာနဲ့အမားတို့ကကြောက်ပြီးတော့အဲ့လိုငုံနေတာခါခါကြရင်အမအမေကအထက်လက်ထက်တယ်အရန်လဲဟိုရန်တော်တော့အမျိုးသမီးတယောက်ပေါ့နော်အမေတယောက်အမေနဲ့ပေါ့နော်သူကအရန်စိတ်မြန်းတာလေဟေးဝါလုံးလိုက်ပါလားတရားလုံးလိုက်ပါဒရိုက်တာမပြောသေးဘူးအမကိုခောက်ဆိုခောက်လိုက်ပြီးတည်ရမလားအဲ့လိုမျိုးလေအဲ့လိုဆိုကိုကအမေကိုအရန်ချက်သွားတာလေတည်ရမလားရန်ချက်သွားတော့အမငိုသွားပြီးကိုမတချိန်ချင်းပေါ့နော်ဆိုတော့ဟိုဘယ်လိုပြောရမလဲအမကအဲ့လိုအသက်15နှစ်နဲ့မင်းသမီးဖြစ်ပြီးတော့ဟိုသူများသားသမီးတွေလည်းမျိုးထမင်းတလုတ်ဒုတ်တက်ချက်လည်းမလုတ်ခဲ့ဘူးအမေကိုကကို၌ကွာအမေနဲ့အဖေကိုချစ်ကြောက်ယူသေးပြီးတော့ကို၌ကွာပဇက်နဲ့နှုတ်နဲ့မစော်ကားမိအောင်အမြဲတမ်းယနေ့ချိန်ထိနေတယ်အမအမေကိုတခါမှမအော်ဘူးအော်လို့လည်းမရအဲ့တော့အခုဘလို့ကွာချလဲဆိုတော့ကိုသားသမီးလက်ထက်လည်းကြာလိုက်ကြအောင်အမေတို့ကရှေးရိုးဖြစ်သွားပြီဟဲ့နင်သားလေးဖေးချွေးသွားနေရပဲမပြောဘူးလားဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေဆိုရင်မဟုတ်ဘူးမမေတို့ခက်ကနဲ့သမီးခင်နဲ့မတူတော့ဘူးတတာရုတ်ခင်းတယ်เนาะအဲ့ဒီပုံစံမျိုးကလေးတွေကိုသွားပြီးဂိုင်းတွယ်လို့မရဘူးအဲ့တော့အမကသူ့ကိုဘယ်လိုဂိုင်းတွယ်လဲဆိုတော့သူ့ကိုမောင်နှမလည်းဟုတ်တယ်အမေလည်းဟုတ်တယ်အမကြီးတယောက်လိုလည်းဟုတ်တယ်သူ့ကိုအဲ့လိုပုံစံနဲ့အုပ်ချုပ်တာအုပ်ချုပ်တဲ့အခါမှာသူဒီအမကိုနံပါတ်1ကဘာမှမလိမ်မလိမ်အောင်လည်းငယ်ငယ်လေးတွေကရိုက်သွင်းထားတာအမေဒီအရန်လိမ်တတ်တဲ့လူကိုအရန်မုန်းတယ်ယောက်ျားလေးတွေဆိုတော့ဒါကို့အဖေလဲလိန်တာပဲကို့မောင်လဲလိန်တာပဲဒါကို့သားလဲအနေချင်းတော့လိန်ပါပဲလေဒါပေမဲ့အရန်ကြီးပေါ့နော်မလိန်မိစင်းနေဘသူ့ပေါ်ဦးမှာတည်ရမလားအဲ့လိုမျိုးပေါ့နော်အဲ့တော့ပုံမှန်လင်းလင်းပြောရရင်မမေဒီပုံမှန်လင်းလင်းပြောရရင်မမေအကုန်လုံးခွင့်မလွတ်ဘူးဆိုတာဘာမှမရှိဘူးခွင့်လွတ်မယ်လာရောတဲ့နာလာရောမယ်ဒါကြောင့်မလို့သူ့ကိုသူ့မောင်မလုံနေတော့သူ့ဒီဘယ်သွားမယ်ဘာလုပ်တယ်ကောင်းမလေးဘလို့အကုန်အဆအမအကုန်သိရတယ်အဲ့လိုတခုခုဆိုရင်လဲသူနောက်ဆုံးဖနက်ကလေးရစာမေဒီမလေးဒါလေးတွေဆိုကောင်းမယ်ထင်တယ်เนาะမေအဲအဲ့လိုမျိုးလေးပေါ့ဆိုတော့နောက်ပြီးတော့တားမိတွေကသူများကလေးတွေဆိုသူတို့လည်းတော်ပါတယ်သူများကလေးတွေဆိုအခန်းငငယ်လေးတွေကခွဲအိတ်ခဲတာတို့သိရမလား၈နှစ်၉နှစ်၁၀နှစ်လောက်ဆိုခွဲအိတ်ကြပြီလေဆိုတော့ကိုရီးယားကျတော့အဲ့လိုမျိုးမဟုတ်ဘူးလေကိုရီးယားအိမ်အောင်လည်းမရှိတဲ့ခါကျတော့ဒီတားနဲ့သမီးနဲ့ပဲတခန်းထဲမှာအကုန်လုံးတားမိတော့အောင်အကုန်လုံးအတူတူပဲအိတ်တာဆိုတော့ကဲကိုညာဘက်ဆိုရင်လည်းအဲ့လိုမျိုးပေါ့နော်သူကသူတို့ចောင်းတက်တုံးကလည်းចောင်းကအတွေ့အကြုံတွေပြန်ပြောပြရတယ်တငယ်ချင်းတွေကဘလို့ဘသူကဘလို့ရှိရဲ့အဲ့ဒီမမကိုရီးယားဟဲ့အဲ့ဒါဆိုရင်တော့ဘသူ့ကိုဘလို့နော်ဘလို့စိတ်လေးထားလိုက်နော်ဆိုတော့ကိုနေ့ကအမြဲတမ်းသိရမလားဟိုပါပေါ့နော်ထိတွေ့နေတဲ့အခါကျတော့လေဟိုဘလို့ပြောရမလဲကိုသားသမီးကိုကိုကဘလို့ဂိုင်းတွယ်ရမယ်ဆိုတာပိုသိတာပေါ့နော်အဲ့တော့တခါတလေကြာရင်ဒါဖုံးမင်းနေလားကိုမိမိက Facebook ပေါ်ဒီတက်ပြီးတော့ဆူတာလဲတွေ့ရတယ်အဲ့လိုဆူရတဲ့ဆူခံရတဲ့အကြောင်းရင်းနေရာဘာတွေဖြစ်မလဲ
Hello, sukan ai chang yin ni ya de kha yi jae yin hello phone battery kong wa ba san me ya phone sat lo me ya lo so yin chuno a lo yan mong na bon lo myo lo ma jae yu bon da mae a lo yin tat tat yi yo kha ja me yi ne ko a chang lu ti ye bon no a lo kha ja pyo pye do hello adika a lo a lo a pyin twa lo pyan me yauk da lo ba lo so pyo tha a chin tan ne ne li jo lo lo pye အဲ့တော့ဒါအနုပညာအကြောင်းပြန်သွားမယ်ဆိုလို့ရှိရင်ခုနကဟာကိုပဲပြန်ကောက်ရမယ်ကျွန်တော်တို့ထောင်996ခုနှစ်အထိမမရှောက်လန်းခဲ့တဲ့ဒီအနုပညာလမ်းကြောင်းဒါ2002မှာအကယ်ဒမီရတယ်ဟုတ်တယ်အဲ့တော့ဒီ1996ခုနှစ်အကယ်ဒမီရော2002အတော်အတွင်းမှာဒီကိုရိုက်တဲ့ဇာလန်းနေရာနေပြီးတော့ကိုရိုက်တဲ့ရုပ်ရှင်နေရာနေပြီးတော့ဒီအကယ်ဒမီနဲ့လွဲချော်ခဲ့တာဟုတ်ဘာကြောင့်လို့ထင်လဲအဲ့တော့
ိတ်လိုက်ချင်းမှာအာကျွန်တော်ဇက်ပုတ်နေရဆိုလို့ရှိရင်ဒါသူ့ရဲ့ဥကျိုးသွားတယ်ဆိုတဲ့အယူဆလေးပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီအယူဆနဲ့ပတ်သက်ပြီးတော့ဘယ်လိုခံယူထားလဲအဲ့လိုအယူဆနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါတော့အများပြောကြတော့ပါနော်ကျွန်တော်တို့ဒီမြန်မာပေးသက်တရားပေါ့နော်ကျွန်တော်တို့ဒီခလေးသူဆောင်တယောက်ကိုကြီးလာရင်သူတို့မျိုးစီဒီမှာခလေးပဲမြင်တာပေါ့နော်ဒီလိုသူကြီးလာတော့ဒီခလေးတရားဒီမှာမင်းသားမင်းသမီးနေရာနေရိုက်လို့ပါဘလို့မှအဆင်မပြေဘူးဖြစ်နေတာပေါ့နော်အဲ့ဒါတွေကအစွဲတို့ဖြစ်လာတယ်ဒါပေမဲ့ကျွန်တော်မြင်တာကတော့ဟိုဘလို့စမ်းကြည့်မဲ့ဖြစ်နေဖြစ်မှာပေါ့ကျွန်တော်ထင်တာကတော့ဒါဒီဟိုအရေးကြီးတာဒိုက်တာပါပဲဟုတ်ဟုတ်မလားဒီဒိုက်တာတယောက်ကဒီဒိုက်တာရဲ့စွမ်းရည်ဟာဘလို့ခေါ်မှာဒီလူဟာဒီဇာတ်ရုပ်နဲ့လိုက်တယ်ဆိုရင်ဒီလူရရင်ဖြစ်ပါတယ်ဥမာထားလို့ပါတော့ကျွန်တော်တို့ဟိုအရင်တော့ကဲဘလူးဆိုတဲ့ဇာတ်ကဟုတ်လားရိုက်ရင်ဗလည်းရိုက်ရတဲ့ဦးမီဘွားဟုတ်လားထုတ်လိုက်တဲ့ producer ဒီဥပေလူဝကိုရိုက်ဖို့ဆိုတာတကယ်ရှုံးလားမြတ်မလားမသိရဘူးဒီယုံပါလေအခုတကယ်ချောလာတဲ့မင်းသားမင်းသမီးဒါဒီပတ်စံရမှာဟုတ်ဆိုဒီဥပေလူဝရို့သူတို့ရိုက်လိုက်တယ်တတိရှိရှိနဲ့ရိုက်တယ်ဥပေလူဝယနေ့မင်းသားဖြစ်တယ်ဆိုဒီသူဆောင်တယောက်ကိုလည်းအဲ့လိုဇာတ်ရုပ်ကိုပြီးပြီးပြင်းအဲ့ဒီဒိုက်တာတယောက်ကသူလမ်းကြောင်းပေးနိုင်မှာဆိုရင်တော့ဒီအမြင်တွေတဖြည်းလွဲသွားမှာထင်တာပဲเนาะအခုကတော့ကျွန်တော်တို့ဒီပေးသက်ကတော့ခလေးဘွားကနေပြီးတော့မှသူဆောင်လာပြီးတော့မှကြီးလာမှနောက်ထပ်သူဆောင်ဖို့ဆိုတာသူ့မျက်စိမှာခလေးပဲမြင်တယ်ခုနောက်ပိုင်းသူဆောင်ကိုတိတ်ပြောမဖြစ်လာအဲ့တော့ညီလေးရတာကိုယ့်ရဲ့ចောင်းနေဘက်တငယ်ချင်းညီကြားထဲမှာကို့ဖေဖေနဲ့ပတ်သက်ပြီးကြားရတဲ့အများဆုံးကြားရတဲ့စကားဘာဖြစ်မလဲလူချမ်းမင်းသားသာအဲအဲငယ်တော့တော့အရန်ခံစားရတယ်အာသူတို့ကကို့ဖေចောင်းမသိလို့ပြောတာလေအဲပြောတကယ်တော့ဖေကအိမ်မှာဆိုဖေကတရားနေပဲအတော်စားလဲအတော်စားဆိုလဲလုံးဝမရှိဘူးအဲနောက်ပြီးတော့နှလုံးသားနူးညံ့တယ်။တခုထိခိုက်တာဘာလဲဆိုဖေဖေအရင်ဆုံးမျက်ရည်ဝဲတက်။အဲတငယ်ချင်းညာမတိတော့ပြောပမတ်သားလဲငယ်တော့ဆိုအရန်တော်တာထွက်တယ်။နောက်ပိုင်းတော့ဖေဖေတင်ပေးတယ်။သူတို့ကဒါမတိလို့ပဲပြောတာ။တားဘက်ကဘာမှစိတ်ထဲမထားနဲ့ဒါအမှန်မဟုတ်ဘူး။အမှန်ဟုတ်ရင်တော့တမျိုးလေ။ဟုတ်တယ်ဟုတ်တယ်။အမှန်မဟုတ်ဘူးဆိုတော့သူတို့နောက်ခါခေါ်တယ်။ခေါ်တော့တားလဲမကြည့်ဘူး။ခေါ်တယ်မကြည့်ဘူး။နှစ်ခါခေါ်သုံးခါခေါ်လေးခါခေါ်မလှည့်မကြည့်ဘူး။အမှသူတို့ကနောက်ပြီးတော့လက်လျှော့ပါပေါ့။အဲ့လိုပေါ့။အဲ့တော့နောက်တစ်ခုကကြတော့ဒါကျွန်တော်တို့အစင်ဆက်ဒါညီမရုပ်ရှင်လောကမှာဆိုလို့ရှိရင်ဒါအခုနောက်ပိုင်းမှာလည်းတွေ့ရတယ်ရင်းနှောင်းကလည်းကျွန်တော်တို့တွေ့ခဲ့ရတယ်အာဟာတာကားတွေဆိုပယ်သွားတာမျိုးတွေအဲပြီးတော့လူချင်းတယောက်ဆောင်နေဆိုလို့ရှိရင်အာဒါတိတ်ပြီးတော့ဟိုဘယ်လိုပြောရမလဲကျွန်တော်တို့အပယ်ခံထားရတဲ့သဘောတွေတွေ့နေရတဲ့ခါကျတော့အဲ့ဒီအပေါ်ခံစားချက်ဆိုရင်